မွန်ပြည်နယ်မှာကြံစည်သားလှန်ကစားလို့တန်ခဲ့သောနေရာဆိုပြီးပါဇက်ရာဇဝင်ရှိခဲ့သောထူဆက်အံအဝေးတမိုင်းနယ်ကတွင်းတရာလူသူအရာပါမရှိတောချုံနေပိမ့်ပိမ့်နေလို့နွားတွေမကြကနာပြုတ်ကြတယ်ဒေသခံအဖိုးအဖွားတွေပြောပြလို့ကြားမှုပါတယ်တန်စည်သားမင်းကြီးရေရှာတာလှန်နဲ့ဆိုင်ပြီးတွင်းမောင်းတရာတိတိမှာရေရတယ်အဲ့ဒီရေထွက်တဲ့တွင်းကလည်းဂျပန်ခေတ်ကလူအများတွင်းနေကိုဝင်ပုံကြတယ်တွင်းဝတာကျင်းတာအထဲမှာလှိုင်ကူကြီးရှိတယ်လို့ပြောပါတယ်အဲ့ဒီလှိုင်ကူကနေကြိုက်တီယိုကင်မိုစကန်အထိပေါက်တယ်လို့လည်းပြောကြတယ်ရှင်ရောင်းသမိုင်းဝင်မဝင်တော့မသိပါဘူးအခုလက်ရှိတွင်းနေကမာကျောတဲ့ဂဝုံကြောက်တွင်းနေပဲကြံတော့တာပါမြေပြောကြောက်ပြော့တွင်းကအားလုံးတိမ်ငေါ်ကုန်ပါပြီအရင်ကအဲ့ဒီနေရာဟာအရန်ကိုအနေရများပါတယ်တောချုံနယ်ရှက်ထားတော့တွင်းနကန်းနေကိုမမြင်ဘူးလူတွေလည်းခြေကြုံကြမှုတွေတွင်းလေးတွေကနှစ်ပေခွဲပတ်လည်လောက်ပဲရှိတာအကုန်လုံးကတရွေတွေပါပဲတွင်းဒီယာဖုန်ကြီးစရောက်တရင်တုံးနဲ့တာသနာပြုဖို့ဇေဒီစတီရဲ့အချိန်ကလောဟာပေးကုသူပြုခဲ့ပူပါတယ်ဒါပေမဲ့ဝမ်းသာပါတယ်အရင်လိုမဟုတ်တော့ပဲကြောင်းကြီးကြောင်းငယ်နေမြင်ရတော့ဝမ်းသာပီတိဖြစ်မိပါတယ်တမိုင်းတွေကတွင်းဒီယာဒါမှမဟုတ်တမိုင်းပြောင်းနေသောတွင်းဒီယာကျမတို့နေတိုင်းကမြန်မာနိုင်ငံမှာထူးခြားစံကျဲတဲ့ဖြစ်ရမှန်တွေတမိုင်းပြောင်းနေသောလူသိနေသောနေရာတော်တော်များများရှိကြပါလိမ့်မယ်။အဲ့ဒီထဲမှာကျမတင်မြထားတဲ့တွင်းတရာကလည်းအပါဝင်ပါ။အဲ့ဒီတွင်းတရာကိုကြံစည်သားလှန်ကစားလို့ကြံခဲ့တဲ့နေရာဆိုပြီးပါဇက်ရာဇဝင်ရှိပါတယ်။ဒါပေမဲ့လည်းကျမရဲ့ထင်မြင်ယူဆချက်ကိုတင်မြရမယ်ဆိုရင်တော့လှန်ကစားတဲ့ဆိုကလေးကဘယ်နေရာမှာပဲဖြစ်ဖြစ်ကစားလို့ရတယ်မဟုတ်ပါလား။အခုအားကကြောက်ပြပေါ်မှာတည်တံ့ဖြစ်နေပါရဲ့ပြီးရင်လေလှန်ကစားလို့လှန်ချိုကြခဲ့တယ်လို့ဆိုတဲ့နေရာဟာတမန်ယိုကြရိုးရိုးတွင်းမျိုးမဟုတ်ပဲကြောက်ပြပေါ်မှာခဲရခဲစစ်တူးထားရတဲ့တွင်းနဲ့တူပါရဲ့တွင်းနေဟာနှစ်တောင်ပလဲလောက်ရှိပြီးတော့အောက်ကိုအနက်က15မီလောက်ရှိမှာပါနောက်တစ်ခုစဉ်းစားစရာမှာနန်းတွေသူနန်းတွေသားတွေအနေရကြရောက်ပါကဝေရောက်ကိုအောင်ဖို့ကြောက်ဆောင်လိုက်ကိုဖောက်ထားသလားလို့ထင်မဲ့ရပါရဲ့ဒါပေမဲ့လေကြောက်ဆောင်နိုင်ဘူးဆိုရင်လေဒီလောက်တိအပေါက်ထားရင်မဖြစ်နိုင်ပါနောက်တစ်ခုကသူများတွေခံမှန်းပြောဆိုကြတာဟာရွှေတူးတာလားလို့ခံမှန်းကြပါတယ်မိမိအနေနဲ့တော့အဲ့ဒီစကားကိုလက်မခံပါဘူးဘာကြောင့်လဲဆိုတော့ရွှေတွင်းရင်တနည်းအားတွေကဆက်လို့တူးသွားရင်ရတယ်မဟုတ်ပါလားအခုဟာကပြောထားတဲ့အတိုင်းဟိုနာတစုဒီနာတစ်ခုတတိချာချာတိုင်းလို့တူးထားတဲ့တွင်းနဲ့တူပါတယ်ရှိခုအခါတွင်းတရာမှာ64တွင်းသာရှိတော့တယ်ဆိုပြီးတော့တွင်းတရာကျောင်းမှာတရင်သုံးနေတဲ့ဆီယန်တို့ရဲ့ပြောစကားအရသိရပါတယ်။ဒါကြောင့်စာပေဝါဒနာပါတဲ့ရှင်အောင်ရဆွေတို့ကိုစိတ်ဝင်စားတဲ့သူတွေဖော်ထုတ်လိုတဲ့သူတွေသိရှိကြစေဖို့အတွက်မျှဝေတင်ဆက်ပေးလိုက်ရပါတယ်ရှင်။ဟုတ်ကဲ့ပါဒီကနေ့မှတင်ဆက်ပေးလိုက်တဲ့အကြောင်းအရာလေးကိုဝင်းရေးရှိသားသူကိုလည်းလေးစားစွာနဲ့ credit ပေးပါတယ်ရှင်။အစားအနေအစုံထိနားဆင်အားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတူပဲတင်ရှိပါရယ်ဒီနေ့ရဲ့ဗီဒီယိုလေးကိုကြည့်နေတဲ့တည်းဆိုရင်တော့ကျမတို့ရဲ့သုတဆန်များ Facebook page လေးကိုလည်း follow လုပ်လို့လေးနှိပ်ခဲ့ပြီးကြပါအောင်ရှင်